မင်္ဂလာပါရှင်ကချင်ရင်လွဲညီမပြန်လဲကြိုဆိုပါတယ်ရှင်ဒီနေ့တော့အနည်းချက်64ကြော်ပြပါမယ်ပါဝင်ပစ္စည်းလေးတွေနဲ့မဆက်ပေးပါမယ်ဒါလေးကစက်သားလေးပါချက်60ထဲကိုထည့်မယ်စပလင်ချက်သွင်းပြီးချင်းမြူကြီးခွဲချက်ဒါလေးကစီတန်ရွက်လေးကိုကြော်ထားတာပါဒါလေးကမထည့်လို့ရပါတယ်အနည်းကတော့မွေးလို့ကြိုက်လို့ထည့်တာပါဒါတန်ပူရာမုတ်လေးပါချက်ပါမုတ်ဆက်နဲမုတ်စာလိုအပ်ပါတယ်အနည်းရတာလေးထည့်ပါမယ်စပားမုတ်လေးထည့်ပါမယ်စပားမုတ်လေးနည်းနည်းပါပဲเนาะစားလေးနည်းနည်းထည့်ပါမယ်စနွေမုတ်လေးနည်းနည်းထည့်ပါမယ်မြူကောင်းလေးထည့်ပါမယ်အညာသားလေးကိုဝင်သွားအောင်ဒီလေးစကားလေးနှဲပေးပါမယ်။ဒါကြက်ရင်ပုံလေးတစ်ပုံလေးကိုလှုပ်ထားတာပါ။ပြီးတံပူရာမုတ်လေးနဲ့နှဲပါမယ်။တံပူရာမုတ်လေးကနှစ်စွန်းလောက်ထည့်လိုက်ပါ။ဒီကြော်ပါမယ်ရှင်ကူကင်းစီပူအောင်ခဏလေးစောင့်ပါမယ်နော်စီပူလိုက်ချက်သားလေးတွေထည့်ပါမယ်ကျပါဦးလေးဟင်းလေးပဲချက်စားနေရတာမစားချင်ဘူးဆိုတဲ့သူတွေအတွက်ဒီလိုလေးတွေလှူစားကြည့်ပါနော်ဒါအကုန်ကြတဲ့ရမ်းသက်သာပါတယ်ကျပါအရင်ပြီးပေါ်တာလေအပေါ်ဆုံးကကျပါပဲဆိုတော့ဒီနေထားတော့ဆိုရင်တော့အဲ့ဒီစီလေးတွေကိုကတ်ထုတ်ပါမယ်။စီအများကြီးမကြံကျင်လို့လေ ပါလေးလေးရဲပြီးကျွတ်လာလို့ဆိုရင်စပလင်လေးကိုအထည်ထည့်ပါမယ်စပလင်လေးထည့်လိုက်တာနဲ့အင်းကအများကိုမွေးလာပြီနော်ရန်လေးထည့်ပါမယ်ဆနေ
လုတ်ရင်းနည်းနည်းထည့်ပါမယ်ချက်သွန်မြူလေးထည့်ပါမယ်။ဒါချက်သွန်မြူလေးကိုကြိတ်ထားတာပါ။ချက်သွန်မြူလေးတွေကျွတ်ပြီးမှုရလာတဲ့ပြီးကြော်ပေးပါမယ်နော。ချက်သွန်မြူလေးရောင်ပြောင်းလာရင်မြုပ်ပြီးအချောက်တောင်လေးထည့်ပါမယ်ခွဲချမ်းကိုမထည့်သေးပါဘူးနော。ပြင်းတော့တင်ရွက်ကိုအစိမ့်ထည့်မယ်ဆိုရင်ဒီအနေထားလေးမှာပြင်းတော့တင်ရွက်ကိုထည့်ပါနော်အမီကတော့ကြော်ပြီးတာလေးကိုထည့်ပါတယ်အမီကတစ်ခါလဲကြော်ပြီးသိမ့်ထားတာမဟုတ်ဘူးပါမြူပီးလေးတွေရောချက်ကွန်ဂျူလေးတွေရောကျွတ်ပြီးရွာလာပြီဆိုရင်ခွဲချမ်းလေးထည့်ပါမယ်ပါဝင်ပစ္စည်းလေးတွေအားလုံးကျွတ်ရွာလာပြီဆိုရင်နောက်ဆုံးမှာဒီသက်ရွက်ကြော်သားလေးကိုထည့်လိုက်ပါမယ်။မကြရင်မထည့်ပါနဲ့နော်။ရပါတယ်စိတ်ကြိုက်ပါကျန်းကိုမှုရပြီးတော့စားရတာအရသာရှိလာတဲ့တက်ချောက်ဆက်လေးရပါပြီရှင်။